rakhai di rakhai da ano tali zaba de media rakhai asi zaga ni kroso library rakhai pini de loga nau song la tharon di ko a shin ne dabei nyin tan sa pi ni so pai ba re rakhai pini no nga khre ne di ko thain thain mun di pu lo ko i yu ga tai twan so re tharon dabou ko paw pra bi ba me ခိုင်ပင်နေတော့တက်မတော်နဲ့ခိုင်တက်မတော်အီဂရဖိုက်ပေါ်နေတဲ့ခရီးနေရဲရဲကိုထိုင်းသိမ်းမှုတီးပူလောက်ဖို့မြန်မာနိုင်ငံဆရာဦးရပါသမဲကပန်ယုံခနေရာနဲ့နော်ဝေနိုင်ငံရောကတိုက်တွန်းပရော့ဆိုလိုက်ကြပါမထောက်စီကူနိုင်မက်ရှလာကူရာနင်းကဖိုက်ပေါ်ခရီးခိုင်ပင်နေဘုံမကျွမ်းမှုနေကရေးတဲ့ဖွဲ့ဝင်ကိုရောက်တဲ့ဖက်ခံရီလိုရဲဒီဆိုလုံးဝတော်တော်မျှတမှုမရှိလို့မက်ရှလာစီလေးရနေမူထားဖ
ဒီကနေ့ကျွန်တော်တို့ရဲ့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 
Sasera da wan shi du di ene na. Nga re fa zin di ga ta san. Prishan soro na bu odo. Auto soro mu di bu. Ashin ho ma don go myo man gra. Nama na nga sai ra u ro ba da me ga ban yon. Canada na Norway na nga ro ga tai twen bro so tha ba re. Azu ra da ma do na kai da ma do ro ga. Tai bu shi tai bu di yin thau si bu hu nai. January la sa ba ga sa ba na.ခိုင်ပွင့်နေတဲ့တောင်ဘူးလီတောင်မောင်တော့ပုံတော်ကျွမ်းကြောက်တော်မြောက်ဦးစားရီမြို့နေတိမှာပါခိုင်ပွက်လာနေခါစောခိုင်ပနာစိုက်ပွေးလျှော်ပြီးသူတသောသုံးထောင်ကျော်ခန်းလောက်ရှိလာနေစောပါညောင်းဒေသကြီးကိုလူသားရှောင်းစာနာထောက်ထောင်မှုဆရာအကူညီတိလာရောက်ထောက်ပံ့ပြီးနေခဲ့တဲ့ပွဲစည်းအချို့စောကံသက်ခံထားရပါတယ်ညောင်းပိုင်ကံသက်မှုတိစောစိုက်ပွေးတန်ခန်းစားနေခဲ့ရတဲ့လူတိမှာတောင်းထန်တဲ့သားတော်မှုကို